Okay, TBH Labs နေကြိုဆိုပါတယ်ဒီနေ့ review လုပ်ပေးမှာ OnePlus 8D ပါဆိုတော့ထွက်တာတော့နည်းနည်းကြာနေပြီဆိုတော့ YouTube ပေါ်ကတခြားသော review တွေတော်တော်များများကိုလည်းကြည့်ပြီးကြလိုက်မယ်လို့တော့ထင်ပါတယ်ဒါကိုစိတ်ဝင်စားနေတယ်သူတွေဆိုရင်ပေါ့နော်ဒါပေမဲ့အခုကျွန်တော်တို့ review လုပ်မဲ့ point of view နဲ့သူတို့ရဲ့ point of view တွေကနည်းကွဲနေပါလိမ့်မယ်ဘာလို့လဲဆိုတာကိုကြော်ညာလေးပြီးရင်ဆက်ပြောပါမယ်ဆိုတော့ဒီနေ့ video ဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကြော် mobile model မြန်ရန်ဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကြော် mobile model မြန်ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကြော် mobile model မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ် Okay ဆိုတော့ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံမှာဝယ်လို့ရနေတဲ့ဒီ OnePlus 8D က China အလုံးဖြစ်တယ်ပေါ့နော်ဆိုတော့ဈေးက global ထက်အများကြီးပိုသက်သာနေတယ်စဉ်းစားကြည့်ဗျာ12256 GB OnePlus 8D ရဲ့ official price က North America မှာ$950ရှိမယ်မြန်မာငွေနဲ့ဆိုရင်9သိန်းခွဲ10သိန်းနီးပါးရှိတယ်ဒီကိုဝင်နေတဲ့ China 12256 GB version ကိုမှ9သိန်းအောက်ပဲရှိတယ်ဆိုတော့ပြန်စဉ်းစားကြည့်ရင်တော်တော်ကြီးကိုတန်နေတဲ့သဘောမှရှိတယ်ဒီတဲ့ပိုတန်နေတာ812 GB version ကျွန်တော်ဒီနေ့ review လုပ်မယ့် version ပေါ့နော်6သိန်း4သောင်းဝန်းကျင်ပဲရှိတယ် RAM နဲ့ storage ပဲကွာပြီးတော့ကျန်တာအတူတူပဲ256 GB storage ဆိုတာလည်းလူအများအတွက်ကတော့မလိုဘူးလို့ယူဆတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လိုမျိုး base model ကိုပဲအဓိကထားဝယ်တဲ့သူတွေအတွက်ကတော့ကွက်တီပဲဒါတော့ဈေးသက်သာနေတဲ့အနေအထားမှာ OnePlus 8D ရဲ့တခြားနိုင်ငံခြား reviewer တွေမကြိုက်တဲ့အားနည်းချက်တွေကိုထည့်စဉ်းစားဖို့တော်တော်လေးခက်သွားပြီတော်တော်လေးခွင့်လွှတ်ပေးရမယ့်အနေအထားဖြစ်သွားပြီဗျာအထူးသဖြင့်ကင်မရာအရင်မကောင်းတာတို့ wireless charging မပါတာတို့အဲ့ဒါတွေက auto ကိုခွင့်လွှတ်ပြီးသားဖြစ်သွားပြီဆိုတော့ကဲဒါတော့ intro ဝင်တာပေါ့နော် intro လေးကတော့နည်းနည်းကြာသွားပြီတကယ်အပိုင်းကိုဆက်မယ်ပထမဆုံးအနေနဲ့ OnePlus 8D ကိုသဘောကျသွားတဲ့အချက်ကသူ့ရဲ့ form factor နဲ့ weight နဲ့ပါဖုန်းကနည်းနည်းလေးကြီးတဲ့ဘက်ကိုတော့သွားတယ်ဒါပေမဲ့2020မှာဆိုရင်တော့ဒါ average လို့တော့ပြောရမလားပဲပေါ့နော်ကြည်ကြည်လေးလေးနဲ့တော့ကိုင်းရတာတော်တော်လေးအဆင်ပြေတယ်အရင် OnePlus 8တို့8 Pro တို့ကလိုမျိုးမှန်အခုံးမဖြစ်တော့ဘဲနဲ့အပြားဖြစ်သွားတာတော်တော်သဘောကျတယ်မှန်အခုံးက premium look ဖြစ်တယ်လို့လူတော်များတော့ထင်ကြလိမ့်မယ်ပေါ့နော်ဒါပေမဲ့လက်တွေ့မှာတော့အရင် practical မဖြစ်လောက်ဘူးတယောက်နဲ့တယောက်ပုံမှာတော့မူတည်လိမ့်မယ်ပေါ့နော်ကျွန်တော်တော့ခုံပြတော့တိတ်တော့ mind မလုပ်ပါဘူးကျွန်တော်ခုံလေးတော့တုံးတက်တယ်ဒါပေမဲ့ဒီ script ကိုရေးထားတဲ့သူကပြားပူကောင်းတယ်တဲ့ဆိုတော့ပြားပူကောင်းပါတယ်ဆိုတော့ weight အနေနဲ့က188 gram ရှိတယ်ဆိုတော့4500 mAh battery ပါတဲ့ဖုန်းတစ်လုံးအနေနဲ့ကဒါပေါ့ရလို့ပြောလို့ရတယ် OnePlus ရဲ့ signature ဒီ alert slider လေးကိုထည့်ပေးထားတယ်အော်ဆောင်းမိုက်တယ် build quality ဘိုင်းမှာလုံးဝအားရစရာကောင်းတယ်ကလုတ်တစ်ခုချင်းစီ body တွေရဲ့အချိုးအကွေ့တွေတုံးထားတဲ့ material တွေပေါက်တွေကညီနေတာတွေလုံးဝမိုက်တယ်တခုတော့ပြောစရာရှိတယ်ဒီနှစ် OnePlus 8D ကို Aquamarine Green နဲ့ Lunar Silver ဆိုပြီးတော့နှစ်မျိုးခွဲထားတယ် Aquamarine Green က glossy finish ကျွန်တော်တို့အခုဟာ glossy finish Lunar Silver က frosted glass ပုံစံဆိုတော့ personally ကတော့ Lunar Silver ရဲ့ပုံစံကိုပိုကြိုက်တယ်အရောင်ကိုရော finishing ကိုရောပေါ့နော် Aquamarine Green ကတော့ hero color ဖြစ်နေတဲ့အတွက် hand feeling ကိုထည့်မယ်စဉ်းစားပဲနဲ့ cover တက်ကင်မယ်ဆိုရင်တော့ပိုလာကောင်းလှလိမ့်မယ်ဗျာကြည့်တဲ့သူပုံမှာမူတည်တယ်ဆိုတော့ design ပိုင်းကတော့ကျွန်တော်တို့အများကြီးမပြောချင်ဘူးကင်မရာဘက်ကိုဘယ်ဘက်ပေါ်တော့မှရွှေ့လိုက်တယ်ဆိုတော့လက်ရှိ2020တခြားသောဖုန်းတွေနဲ့တွားတူတယ်ကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ကျွန်တော်တို့ကတော့OnePlus ရဲ့ feeling ပျောက်တယ်လို့ခံစားရတာလွယ်ရင်တော့အဆင်ပြေတယ် build quality နဲ့ design ပိုင်းမှာအားမရတဲ့အချက်နောက်ထပ်ရေလို့တော့မရှိတော့ဘူးပြီးတော့နောက်ထပ်မြုပ်ကွက်လေးတစ်ခုရှိတယ်ဆိုတော့ OnePlus 8D မှာ T-Mobile carrier အတွက်ထုတ်တဲ့ OnePlus 8D Plus version ဆိုတဲ့ကောင်ရှိတယ်အဲ့ဒီကောင်က IP68 certified ဖြစ်တယ်ဆိုလိုချင်တာက OnePlus အနေနဲ့ OnePlus 8D နဲ့ OnePlus 8D Plus နဲ့ကိုတက်စီခွဲထုတ်မဲ့ chance ကတော်တော်လေးနည်းတယ်ဘာဖြစ်လို့အလုံးရှုခံပြီးနှမျိုးထုတ်နေမှာလဲဟုတ်တယ်မလားဘူးမှာပဲပြောင်းရေးလိုက်မှာပေါ့ကျွန်တော်သာဆိုတော့အဲ့လိုပဲလုပ်မှာပဲဈေးသက်သာအောင်လို့လေဆိုတော့ပုံမှန် OnePlus 8D တွေကလည်း IP68 capable တော့ဖြစ်နိုင်ခြေရှိတယ် certified တော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ OnePlus က certified ဖြစ်အောင်လုပ်ဖို့အတွက်ပတ်စံအကုန်ကြမခံချင်လို့ဒီကောင်တွေမတက်မထည့်ပေးထားတာဖြစ်ကောင်းဖြစ်နိုင်တယ် 100% တော့မသေးကြဘူးဒါပေမဲ့ညအဲ့လိုဖြစ်ဖို့ကတော့တော်တော်လေး chance များတယ်ဘယ်လိုပဲဖြစ်ဖြစ်certified ဖြစ်မဖြစ် water damage ကတော့အာမခံမရဘူးဆိုတော့အရန်ရေဆိုနေမှာတော့ကြောက်နေစရာမလိုဘူးဒါပေမဲ့ရေဆိုခံနေဆိုပြီးတော့မရွာကြနဲ့ပေါ့နော်အဲ့ဒါတော့တတိပေးချင်ပါတယ် performance ဘိုင်းမှာတော့ကျွန်တော်တို့ထင်ထားသလိုမျိုးOnePlus 2ရဲ့ထုံးစံတိုင်းပေါ့နော်စွမ်းမြန်နေဆိုတော့အမြန်ဆုံးနေနဲ့လာတာမဟုတ်တော့ဘူး A65 Plus နဲ့လာတာမဟုတ်တော့ဘဲနဲ့ A65 နဲ့ပဲဖြစ်သွားတယ်ဒါပေမဲ့ performance ဘိုင်းမှာ OnePlus 8D ကလုံးဝ one of the best ဖြစ်နေတော့မယ် OnePlus 8D ကကျွန်တော်တို့သုံးခုသမျှဖုန်းတွေထဲမှာအမြန်ဆုံးလို့ခံစားရတယ်app အဝင်အထွက်ဒီအရွှေ့အပြောင်းတွေ game တွေထဲမှာတစ်ချက်မှထစ်သွားတာအားမရဘူးလို့ခံစားရမျိုးဖြစ်တယ်ဖြစ်တယ် no personally တောင်းနေတာမဖြစ်ဘူး no iOS တော့ smooth မဖြစ်ဘူး
အဲ့ဒါ frame draw တာမဟုတ်ဘူးအဲ့ဒါ optimization ကြောင့်ဖြစ် whatever သူပြောတာမယုံနဲ့ ဟာ ဆက်မယ်ပြီးတော့ဟိုခုနကငါပြောလိုက်တယ်လို့မျိုးပဲပေါ့နော်ပုံမှန်အားဖြင့်ကတော့ optimization ကောင်းရင်တော့ဘာမှပြဿနာမရှိဘူးဒါပေမဲ့ 80% of the time မှာ flagship game တွေဆိုလို့ရှိရင်နော်iOS ရဲ့ experience ကတော့ပိုကောင်းတယ်အဲ့ဒါလွှဲရင်တော့ကျန်တာအကုန်လုံးမှာအမြန်ဆုံးလို့ခံစားရတယ်ဟုတ်တယ်အဲ့ဒါကို approve ပါပြီးတော့တာမန်ပိုင်းမှာလည်းနှွေးတယ်ဆိုရုံတော့လေးပဲဆိုတော့အဆင်ပြေတယ်ပူလာတာနှီးသွားတာအဲ့မျိုးတော့မရှိပါဘူးဆိုတော့အပေါ်မှာပြောခဲ့သလိုမျိုးပဲ OnePlus 8D ကိုသုံးရတာအမြန်ဆုံး smooth အဖြစ်ဆုံးလို့ခံစားရစေတာသူ့ရဲ့ 120Hz display ရဲ့ Oxygen OS ရဲ့အကြောင်းပါဆိုတော့ display အကြောင်းကနေပဲပြန်စပြောမယ်ဗျာသူ့ရဲ့ display 6.55 inches ရှိတဲ့ Samsung ရဲ့ 1080p AMOLED display ကိုသုံးထားတယ် display main မှာ A+ rating အထိရထားတယ်လို့ပြောတယ်ဘာလို့ဆိုလို့လဲတော့ပုံမှန်လည်းပြောရရင်တော့သေချာမသိဘူးဒါပေမဲ့ color accurate ဖြစ်တယ် contrast brightness ပိုင်းမှာလည်းကောင်းတယ်ပေါ့ဗျာဆိုတော့ brightness က auto brightness ကိုပိတ်ထားပြီးတော့ manual slider ကို maximum ထိရွှေ့မယ်ဆိုရင် natural mode မှာ492 nits အထိ vivid mode မှာ620 nits အထိလင်းတယ်ဆိုတော့အလင်းဆုံးလိုချင်ရင် color တွေပါတောက်လာတာကိုခံရမယ်ဆိုတော့ auto brightness ကိုဖွင့်ထားပြီးနေအောင်အောက်မှာရှိမယ်ဆိုရင်တော့ peak brightness က1090 nits အထိခုံးထွက်သွားတာကိုတွေ့ရလိမ့်မယ်အဲ့လိုပဲ HDR+ content နေမှာလဲ1090 nits အထိလင်းနိုင်တယ်1100ကို10ရော့နေတာပါနော်ဘာဖြစ်လို့10ရော့နေလဲတော့မပြောတတ်ဘူးဆိုတော့နောက်တစ်ချက်ကသူ့မှာပါတဲ့ display က flexible ဖြစ်တဲ့အတွက်ဖုန်းအောက်ကိုခောက်ထည့်ထားလို့ရပါတယ်ဆိုတော့ iPhone တွေကချင်းသေးခဲ့တယ်လို့မျိုးပဲပေါ့နော်အဲ့လိုပုံစံမျိုးပဲ iPhone လောက်သွားတဲ့အကွက်အတိုင်းပဲဗျာချင်းကတော်တော်လေးသေးသွားတယ်ဆိုတော့ 90Hz ကနေပြီးတော့ 120Hz ဖြစ်သွားတာ 60Hz ကနေ 90Hz လောက်အထိတော့မသိတော့ဘူးဆိုပေမဲ့ 90Hz အများနဲ့သုံးနေတဲ့သူအတွက်နေရတော့ 120Hz ပြောင်းသွားတာသတိထားမိလိမ့်မယ်အရင်ကပြောခဲ့သလိုမျိုးပဲ 90Hz က sweet spot 120Hz လောက်မလို့ဘူးဆိုတဲ့စကားတခြားဖုန်းတွေမှာမှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့ OnePlus 8D မှာကတော့ 120Hz အောက်ကိုဆင်းပြီးတော့သုံးကျင်စိတ်ရှိကိုရှိမှာမဟုတ်ဘူးဆိုတော့ movement တစ်ခုချင်းစီတိုင်းက super smooth ဖြစ်သလို Snapdragon 865ကြောင့် loading time ကမရှိတော့ပဲ app အဝင်အထွက်တွေ scrolling တွေ OnePlus ရဲ့ performance အသားပေး Oxygen OS ရဲ့လည်းဒီနေရာမှာအထောက်အကူအများကြီးဖြစ်စေတယ်ဆိုတော့ OnePlus 8D မှာပါတဲ့ဒီ Oxygen OS 11က bloatware တွေကလည်းမပါတော့နဲတယ် UI animation တွေကလည်းအရမ်းမြန်တယ်ဆိုတဲ့ခံစားချက်မျိုးရအောင်လုပ်ပေးထားတယ်ဘာလို့အဲ့လိုပြောရလဲဆိုရင် 120Hz display ပဲ Snapdragon 865ပဲတူတူပဲသုံးထားတဲ့ Mi 10 Ultra နဲ့ရှင်းကြည့်တယ် OnePlus 8D ရဲ့ animation အဝင်ထွက်တွေကပုံမြန်တယ်လို့ခံစားရတယ်ဗျာမပြောပြတတ်ဘူးဆိုတာဒါပြလို့ပါရတယ်ရှင်းပြီးတော့ပါပြလို့ရတယ်ဒါပေမဲ့တခုတော့ရှိတာပေါ့နော် Mi 10 Ultra ကို developer option မှာ animation ပိတ်လိုက်မယ်ဆိုရင်တော့မသိတာတော့ဘူးဒါအကုန်လုံးကတော့ animation လှည့်ကွက်တွေကြီးပါပဲဘယ်သူကပုံမြန်တယ်လို့တော့တကယ်ကတော့မဟုတ်ပါဘူးပြီးတော့အခု OnePlus ရဲ့မြန်မာနိုင်ငံကိုဝင်တဲ့အလုံးက Hydrogen OS နဲ့လာတာဒါပေမဲ့ Oxygen OS ကိုပြောင်းသွားတာအရန်လွယ်တယ်ဘူးလို့တော့ unlock တွေပါလို့ဆရာမလို့ဘူးဒါရိုက် local update ကနေပဲပြောင်းလို့ရတယ်ဆိုတော့ global အလုံးတွေကကွာခြားချက်မရှိဘူးကိုဆိုတော့ EU global India ကြိုက်တဲ့ ROM variant ကိုပြောင်းတင်လို့ရတယ် Oxygen OS 11မှာပါတဲ့ customization တွေကလည်းမိုက်တယ် SN color ကိုကြိုက်တာကိုပြောင်းလို့ရသွားတာတွေ canvas လိုမျိုးဒီ always on display မှာကိုကြိုက်တဲ့ပုံခဲတံနဲ့ဆွဲထားသလိုမျိုးအရာလေးတွေပေါ်နေတာလေးတွေကသဘောကျစရာလေးတွေပေါ့နော်ပြီးတော့ Android 11 base ဖြစ်သွားတဲ့အတွက် Android 11ရဲ့ bubble လိုမျိုး feature တွေလည်းရတယ် game တွေမှာ notification ဝင်လာတာဆိုလို့ရှိရင် text box သက်ပေါ်လာတာမျိုးမဟုတ်ဘဲနဲ့ message ကိုပဲ game ပေါ်မှာ transparent အနေနဲ့တန်းပေါ်လာတော်တော်ထားကြတယ်လုံးဝအနှောက်အယှက်မဖြစ်ဘူးပေါ့နော် so OnePlus အနေနဲ့ 8D မှာနောက်ထပ်ကြီးကြီးမားမားပြောင်းလဲချက်လုပ်တာ65W fast charging ဒါပေမဲ့ကြီးကြီးမားမားဆိုတာစာရွက်ပေါ်ကကျွန်တော်တို့ဒီနေရာမှာတိတ်အားမရတာလေးတွေရှိတယ် 65W charging ဆိုပေမဲ့ပုံမှန်မှာ 43W နဲ့ 34W နဲ့ကြားထဲမှာပဲတွင်းတယ်ဆိုတော့ 65W နဲ့တွင်းတယ်ဆိုတာမမြင်ရတဲ့လောက်ပဲဆိုတော့0 to 100ကို40မိနစ်လောက်ကြာတယ်ဆိုတော့ Realme X2 Pro မှာတော့50W ကို0 to 100မိနစ်30ပဲကြာတယ်ဆိုတော့ကြော်ညာထားတဲ့ 65W နဲ့ဆိုရင်နှင်းနေတယ်လို့ခံစားရတယ်ဒါကလည်းအရင်တုန်းက X2 Pro သုံးခဲ့ဘူးတဲ့သူတယောက်အနေနဲ့အားမရတာပေါ့နော်ပုံမှန်အားဖြင့်0 to 100ကိုမိနစ်40ဆိုတာတော့အရမ်းမြန်နေပါပြီပြီးတော့အားသွင်းနေတော့မှလည်းပူလာတာမျိုးတော့မဖြစ်ဘူးအဲ့လိုမဖြစ်အောင်လဲ 65W ကိုအပြည့်မသွင်းပေးတာဖြစ်လိမ့်မယ်ပြီးတော့ battery life တော်တော်လေးကောင်းတယ်ပုံမှန်အားဖြင့်အားအပြည့်သွင်းထားမယ်ဆိုရင် screen on time ကို7 to 8 hours ဝန်းကျင်လောက်ထိရတယ်ဆိုတော့ game ဆိုရင်1ရက် game မဆိုရင်2ရက်ကောင်းကောင်းခံတယ်ဆိုတော့ကင်မရာမှာ4လုံးဆိုပေမဲ့တကယ်အသုံးဝင်တဲ့ကင်မရာ2လုံးကျန်တဲ့2လုံးကရွှေရှောင်းလူလိမ်ပေါ့နော်ပြောရမယ်ဆိုရင်တော့ main camera ရဲ့ ultra wide ရလွှင့်ရင်ကျန်တဲ့ macro နဲ့ monochrome လား depth လားဘာမှမသိတဲ့ monochrome ဖြစ်လိမ့်မယ်နော်အဲ့ဒီဟာကြီးကဘာမှအသုံးမဝင်ဘူးအဲ့ဒီအစား telephoto lens တစ်လုံးလောက်ထည့်ပေးလိုက်ရင်တော့အများကြီးပိုပြောဖို့ကောင်းအောင်ပဲဗျာ
tele ရယ် white ရယ် main ရယ်ပြီးပြီပေါ့ဟာလေပြီးတော့ဒီ OnePlus ရဲ့ camera software က Oxygen OS 11မှာတိတ်အဆင်မပြေသေးဘူး outdoor shot တွေမှာ white balance တွေအဆင်ပြေတယ်လို့ရှိပေမဲ့ indoor မှာကတော့အစိမ့်ဘက်ကိုတန်းတယ်တော်တော်လေးလစ်နေတယ်ဗျာကျန်တဲ့ detail တွေ dynamic range တွေကတော့မဆိုးပါဘူး Oxygen OS 11သာပို့ပြီးတော့ stable ဖြစ်လာရင် software update တွေနေတော့ပိုကောင်းလာနိုင်တယ်အခုပုံစံအနေထားအရတော့အားရစရာကောင်းတဲ့ camera တော့မဟုတ်ဘူးလောလောဆယ် white balance လစ်နေတာကိုဖြေရှင်းလို့ရတဲ့နည်းလမ်းတော့ရှိတယ်အဲ့ဒါတော့ Google camera ပေါ့နော် Gcam သုံးတာပေါ့ camera to API enable ဖြစ်ပြီးသားဖြစ်တဲ့အတွက် OnePlus 8D မှာ Gcam သွင်းဖို့အတွက် root ဖောက်စရာမလိုဘူးဆိုတော့သူနဲ့ compatible ဖြစ်တဲ့ Gcam နဲ့ XML file ကို download ပြီးသွားရင်တော်တော်လေးသုံးရတာအဆင်ပြေတယ် Gcam နဲ့မှာဒီ data တွေလည်းအများကြီးပိုကောင်းတယ်ပိုလဲသဘာဝကျတယ် night site မှာလည်းပိုကောင်းတယ်ဆိုတော့အဲ့ဒါနေရင်တည်တာနေပြီပေါ့နော်သူရဲ့ camera software ကြောင့်လစ်နေပါတယ်ဆိုတာဆိုတော့အဲ့ဒီ config နဲ့ Gcam ကိုလည်းကျွန်တော်တို့ description ထဲက link ထဲမှာထည့်ပေးထားမယ်ဆိုတော့ Gcam ကို install လုပ် XML file ကို file manager သုံးပြီးတော့ Gcam thread folder ထဲမှာ config 7ဆိုတဲ့ folder နောက်တစ်ခုထောက်ပြီးတော့ထည့်ပြီးတော့ပြီဆိုလို့ရှိရင် Gcam ကိုဖွင့်ဘယ်ဘက်တောင်းကအမဲရောက်နေအောင်နှိပ် OnePlus 8D XML ဆိုတဲ့ file ကိုရွေးပေးပြီးတော့ restore လုပ်လိုက်ရင်ရပါပြီဆိုတော့လောလောဆယ် OnePlus 8D လက်ရှိသုံးနေတဲ့သူတွေဆိုရင်တော့အဲ့ဒါကိုတွင်းထည့်တာမမှားပါဘူး you're welcome ဆိုတော့16 megapixel selfie camera ကိုတော့ကျွန်တော်ဖုန်းရဲ့အရှိဘယ်ဘက်အပေါ်တောက်မှာ punch hole အနေနဲ့ထည့်ပေးထားတယ် selfie camera မှာတော့ပုံမှန်လောက်ပဲအရင်မကောင်းနေသလိုစုပ်ချနေတာမျိုးတော့လည်းမဟုတ်ဘူးဆိုတော့ကျွန်တော်တို့အမြင်မှာ OnePlus 8D က camera အဆင်မပြေဘူးလို့အတန်ထွက်နေတာ software ကြောင့်ရယ် Oxygen OS 11 stable မဖြစ်သေးတာကြောင့်ရယ်ဖြစ်နိုင်တယ်နောက်ပိုင်းမှာပြန်ကောင်းလာနိုင်ခြေရှိတယ်ပြီးတော့6သိန်းခွဲဝန်းကျင်ဆိုတဲ့ဈေးမှာသူ့ရဲ့ camera စုပ်တယ်ထဲတော့မပါပါဘူး global ဈေးနဲ့တွက်မယ်ဆိုရင်တော့စုပ်တာပေါ့ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်6သိန်းခွဲဝန်းကျင် 8128GB version ကလူတော်များများတဲ့အဆင်ပြေလိမ့်မယ် 256GB storage ကိုမလိုတဲ့သူတွေအတွက်ကတော့ကွက်တီပဲ 12GB RAM က good to have ဆိုပေမဲ့လိုအပ်တဲ့အရာလို့တော့မမြင်သေးဘူးဈေးအရင်မကွာလို့ 256GB ဝယ်ထားခြင်းနဲ့ဆိုလို့ရှိရင်လည်းတော်တော်လေးတော့တန်တယ်သူရဲ့အဓိကအားနည်းချက်လို့ပြောကြတဲ့ဒီ camera တိတ်မကောင်းတာ wireless charging IP rating မှာပါတာတွေနဲ့ဒီလက်ရှိဝယ်ရတဲ့ဈေးနဲ့ရှင်းကြည့်လိုက်ရင်အားနည်းချက်အကြီးကြီးတွေတော့ဖြစ်မနေဘူးဆိုတော့ performance ဦးစားပေးတဲ့သူတွေ camera ကိုအများကြီးမမျှော်လင့်တဲ့သူတွေ charging မြန်ပြီးတော့အားခံတာကြိုက်တဲ့သူတွေ Oxygen OS လိုမျိုးဖလန်ထားနေမဲ့ UI ကိုမှသုံးကျင်တယ်ဆိုတဲ့သူတွေအတွက်ကတော့သုံးက recommend ပေးလို့ကောင်းတဲ့ဖုန်းတစ်လုံးပါ Okay ဆိုတော့ခင်ဗျားတို့ရော OnePlus 8D နဲ့ပတ်သက်ပြီးတော့တခြားဗာသိချင်တာရှိသေးလဲဒါမှမဟုတ် OnePlus 8D လဲကိုင်နေတယ်ကျွန်တော်တို့ပြောလိုက်တဲ့ review နဲ့တလွဲကြီးဖြစ်နေတယ်ဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့ experience တွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးခြင်းခုံလာလို့ရပါတယ်မေးချင်တာရှိလို့ရှိရင်လည်းအောက်က comment တွေမှာပဲဝင်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့